ပပနဲ့အာတီတာလို့ဆိုတာတချင်ကညီကိုရွေးနေပါမှာအတွဲညီခဲ့ကြတဲ့ဆရာတစ်ပွဲတွေဖြစ်ပါတယ်။ဒီလိုဆရာတစ်ပွဲတွေဟာအခုချိန်မှာတသိန်းစီနီးပြတ်နေရပြီမယ်။အချစ်ခင်မပြတ်ကြသေးတဲ့ဗနဲ့ဒီနေ့ညမန်ယူနဲ့အာအီပွဲချက်ရှိကြအောင်ပက်ဂရောင်းဟာတပွဲကျော်လေးအတွက်တည့်ရေးကစားပေးခဲ့ပါဗါ။ပနနဲ့တွေ့ရမဲ့ဗီလာဆိုတာကလည်းလမ်းပတ်တယောက်ပြုတ်ဆော်နေနေပြီးဖြစ်တဲ့အတင်းလည်းဖြစ်ပြီးတော့တင်းနှုတ်ထထခံရင်တော့နိုင်နေတာလည်းဖြစ်ပါဗါ။ဒါကြောင့်ဆရာတစ်ပွဲတွေချစ်လွှမ်းကြလို့များအနိုင်မယူရက်နေသလားလို့တွေးဆရာရှိပြီးတော့ဒီညအာအီတို့ခြေချွေနောက်မှာအဆင့်တစ်ကနေဆင်းရဦးမှာမဟုတ်ပါဘူး။ ပက်ဂရောင်းတို့ဟာဒီနေ့ပွဲမှာဟာလန်လိုတိုက်စင်မှုမျိုးနဲ့ပွဲထွက်လာပြီးတော့ကွဲလေကဒီပရိုင်းရဲ့တကူတဲသောအလောက်ကဟာလန်ကိုထောက်ပံ့ပေးရတာလည်းဖြစ်ပါတယ်။ပက်ဂရောင်းကဒီနေ့ပွဲမှာဂိုးအတွက်အီဒါဆင်၊စတုန်း၊ဒီအက်စ်ကန်ဆယ်လို၊ဝေါ်ကာ၊ရိုဒရီ၊ဒီပရိုင်း၊ဂန်ဒူဂန်၊ဖော်ဒန်၊ဟာလန်၊ဘနာဒိုတို့ပွဲထွက်လာခဲ့ပါတယ်။ဒီလိုစင်းဟာဆော်ရက်ပေါ်မှာတော့ဗီလာတို့ကိုအမောက်သိမ့်နိုင်ပေမဲ့တကယ်ကစားတော့အတော်လေးစိုးစားယူခဲ့ရတာလည်းဖြစ်ပါတယ်။ ဗီလာဂိုကဟာလန်ရဲ့ဒီဘရိုင်ဂျာကစပေ့စ်ကိုဖျက်တောက်ထားပြီးတော့ဘောလုံးပေးလို့မလွှ र र ဲအောင်ကစားရင်ပထမပိုင်းကိုတရေကျအောင်ကစားပေးသွားနိုင်ခဲ့ပါတယ်။နိုဘူတို့ထိုးဖောက်ဝင်ရရခဲ့ပြီးမယ်။အာအီကိုဒမားဟောက်မာတီနက်စ်ကလည်းအာအီကိုလှုပ်ကျွေးကျင်နေခဲ့တာကြောင့်ကိုရရဘကမလွှဲကူခဲ့တာပါ။ဒါပေမဲ့ဒုတိယပိုင်းမိနစ်90မှာပဲဟာလန်ရဲ့ငှမွေးလေးလိုပေါ်ပါတဲ့လေးဘောကိုခုံတက်ပြန်ဝဲမှုနဲ့အတူပဲပက်ကရုံတို့ဥဆောင်ကိုဆားရခဲ့ပါတယ်။ဒီလိုဥဆောင်ကိုရသွားတဲ့ပတ်တော့ဟာဗီလာဂိုထိုင်ကစားရင်လည်းပဲအချိန်ကုန်အောင်ကြိုးစားခဲ့ကြရှာပါတယ်။ ဒါပေမဲ့ဗီလာတို့ဘက်ကကော်တင်ဟိုဝင်လာတဲ့အချိန်ကစပြီးတော့တိုက်စစ်ပြန်စနိုင်ခဲ့ပြီးတော့ပွဲချိန်84မှာပဲဘိုင်အီကအဖိုးတန်ချေပါကုန်းတဲ့တကိုးတကိုးသေရကြစေခဲ့ပါဗါတယ်။ဆိုတော့ဒီလိုသေရကြလိုက်လို့ပက်အနေနဲ့အဆင့်10ကိုယာယီလေးတော့မရယူနိုင်ခဲ့ပဲတပွဲပိုကစားကတမတ်ရော့နဲ့အဆင့်7မှာပဲရှက်ရှက်နဲ့အာဒီတာတို့ကိုလှုပ်ကျွေးသွားခဲ့ပါဗါတယ်။ဒီပွဲမှာအထူးချီးကျူးရမှာကဗီလာတို့ပဲဖြစ်ပြီးတော့သူတို့လှုပ်ရမ်းတဲ့အလုပ်ကိုတေချာလှုပ်ခဲ့ကြပါဗါတယ်။စီတီတို့ဘက်တော့ဂိုးတွေရသင့်ခဲ့ပေမဲ့လည်းစိတ်ပျက်ချင်စရာဖြစ်ပြီးတော့အချိုးများတဲ့သူကတော့အာအီတို့ပဲဖြစ်ပါဗါတယ်။ဒီလိုသေရပွဲကြောင့်မလို့အာအီတို့က တကယ်ကြီးမੈယူတို့အနေနဲ့โจเต็งကျင်းဝှားထားတဲ့အတိုင်းအာအိတို့ကိုအပိုးကျိုးအောင်ပဲချိုးမလားအာအိတို့ကပဲဆုံးမသွားမလားဆိုတာကတော့ဒီနေ့လုံးညចាំမြုပ်မှာ